စာရေးဆရာမရီမွန်မန္တလေးရေးသားတဲ့တန်းချင်းအမည်ရှိကဗျာကိုဆရာမရီမွန်မန္တလေးကိုယ်တိုင်ဖတ်ကြားတဲ့အတန်နဲ့တင်ဆက်လိုက်ပါတယ်အဖနော်ရတာအဖကျန်းစစ်သားခြေရာများထက်ခဲ့တဲ့ပောက်ကံမီတဏှာဘဝခီးရှုမငိမ့်နိုင်အောင်လေခဲ့ကြဟောဒီပောက်ကံမီမှာငါဘယ်နှခါလူဖြစ်လို့ဘယ်နှခါသေဆုံးခဲ့တယ်လဲပြည်ဖုံးကားချခဲ့တဲ့ဘဝများမှာပြည့်ရှင်မင်းလားနန်းရင်ဝင်လားမိဖုရဲ့ခေါင်းကြီးလားမောင်မလားစစ်သူကြီးလားရဲမဲ့လားပညာရှိပရောဟိတ်လားသူစင်ရဲ့လားကွဲပြားစွာမသိနိုင်ပေမဲ့တေးကြတာကတော့ဟော်ဒီပောက်ကံမြေမှာငါချီရီထက်ခဲ့ဘူးတယ်ဟော်ဒီပောက်ကံမြေမှာကျမချီရီထက်ခဲ့ဘူးတယ်ဒီမွန်မန်လေးပါရှင်